လုံးမင်္ဂလာပါရှင်ဒီနေ့ချီကအမေရိကန်နိုင်ငံအမီဂရန်ဗီဇာတွေကိုရန်ကုန်တန်ယုံမှာအခုဒီတနင်္လာနေ့မှာဖွင့်ပေးမှာဖြစ်ပါတယ်အဲ့ဒီအတွက်ရန်ကုန်တန်ယုံမှာ appointment ဘယ်လိုယူမလဲဆိုတာကိုဒီဗီဒီယိုလေးကနေပြီးတော့ရှင်းပြပေးချင်ပါတယ်ရန်ကုန် appointment တွေကိုဂျွန်၈ရက်နေ့ Monday မှာ3နာရီညနေကျရင်စပြီးတော့ဖွင့်ပေးမှာဖြစ်ပါတယ်ဒီတရက်ထဲဖွင့်ပေးမှာဖြစ်ပြီးတော့ appointment slot တွေက August နဲ့ September အတွက်ဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ appointment မယူခင်မှာကိုယ့်ဘက်ကဘာတွေအဆင်သင့်ပြင်ထားရမလဲဆိုတာကိုချီပြောပြချင်ပါတယ် appointment မယူခင်မှာဒီအချက်6ချက်ကိုစီမှာ ready ပြင်ထားရပါမယ် DS160 confirmation page confirmation code number ပေါ့နော် AA code number လို့ပါတယ် DS160 ကို submit လုပ်ကိုလုပ်ရပါတယ် DS160 ကို submit လုပ်ဖို့အတွက်လည်း instruction ထဲမှာသူတို့ကတိကျပြောပြထားပါတယ် DS160 ကို entirely complete ပြင်ရမယ်ဆိုပြီးတော့ဖော်ပြပေးထားပါတယ်နှစ်တိုင်းနှစ်တိုင်းလည်းရန်ကုန် appointment က submit လုပ်ပြီးတော့มาယူလို့ရပါတယ်။အဲ့တော့အဲ့ဒီ AA code ကိုဘယ်လိုရှာရမလဲဆိုတာကိုခြေရပြပြပေးมาဖြစ်ပါတယ်။ AA code ရှာတာကကြတော့ AA code confirmation ပို့ပြီးပြီ confirmation ရပြီဆိုတာနဲ့ AA code ကိုဒီ barcode နံပါတ်မှာလည်းကြည့်လို့ရတယ်လို့နောက်တစ်ခုအလွယ်ကူဆုံးပေါ့နော် copy paste လုပ်လို့ရတဲ့နည်းလမ်းကတော့ဒီ confirmation number ဒီမှာပေါ့နော်အဲ့ဒီနံပါတ်ကို copy လုပ်ပြီးတော့ကိုယ့်ရဲ့ note မှာ paste လုပ်တာတော့အလွယ်ဆုံးပါပဲဒါကတော့ chi draft လုပ်ထားတဲ့ DS code တစ်ခုကို sample ပြတာပါပြီးရင်ကိုယ့်ရဲ့ surname given name passport number email address telephone number ready ပြင်ထားပါအဲ့ဒါတွေအကုန်လုံး ready ဖြစ်ပြီဆိုလို့ရှိရင် chi ကschedule system ကိုပြပါမယ် schedule system က appointment scheduling system ကိုခလစ်နေလိုက်ပါနောက်ထပ် tab တစ်ခုဖွင့်သွားမယ်ပေါ့နော် so အဲ့ဒီ tab မှာ consulate embassy country မှာကိုကဘာမှလို့ရွှေပါ CD ကကြတော့ရန်ကုန်ပြီးရင် submit နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးဆိုရတဲ့အပေါ်မှာတည်ချောင်းပေါ့နော် RGN ရန်ကုန်ဆိုရတည်ချပြီဆိုလို့ရှိရင်အောက်မှာ option နှစ်ခုရှိပါတယ် schedule appointment address ဒီကုတ်ကိုနှိပ်ပေးရပါမယ်အကယ်၍ appointment cancel ခြင်းနဲ့ existing appointment ကို change ချင်တာရှိရဆိုရင်တော့ဒီဒုတိယဟာကို type လုပ်ပေးရပါမယ်အခုလောလောဆယ်တော့ appointment ဘယ်လိုယူမလဲဆိုတာကိုပြမှာဖြစ်တဲ့အတွက်ဒီကုတ်ကိုနှိပ်ပြပါမယ် J3MRV အကယ်၍ဒီကုတ်ကမမြင်ရဘူး clear မဖြစ်ဘူးဆိုရင်ဒီမှာဟို circle များလေးရှိအဲ့ဒါကိုနှိပ်လိုက်ပါအဲ့ကြောင်ပြောင်းသွားလိမ့်မယ်ပေါ့နော်ပြောင်းသွားရင်ကွာဒါရှင်းတယ်တေးစားပြီးမှန်တယ်ဆိုရင်ဒါကိုနှိပ်ပြန်ပြီးတော့ type လုပ်ပေးပါ schedule appointment ကိုနှိပ်ရပါမယ်ပြီးရင် barcode number ထည့်ရပါမယ် barcode number ကခုနချီ prepare လုပ်ထားတဲ့ကုတ်ကို copy paste ချီရလုပ်မယ်လုပ်ပြီးတော့ submit နှိပ်မယ်ရန်ကုန်မှာကလောလောဆယ် appointment ညတော့မဖွင့်ပြီးတည်မဖွင့်ပြီးရဖြစ်တဲ့အတွက်ဘလို့ကြည့်ကြည့်ဘာမှမမြင်ရအောင်အဲ့တော့အရှိကိုသွားမယ်ဆိုရင် previous month ကိုနှိပ်လို့ရမယ်အနောက်ကိုသွားမယ်ဆိုရင် next month အခုက August နဲ့ September ကိုဖွင့်ပြီးမှဖြစ်တဲ့အတွက်ချက်ချင်း next ကိုတန်းသွားပြီးတော့ next month ဆိုပြီးတော့လွတ်တဲ့ဟာကိုကြည့်ရပါမယ်ရန်ကုန် appointment ကပြီးခဲ့တဲ့နှစ်ကချီရဲ့အတွေ့အကြုံရဆိုလို့ရှိရင်တစ်လမှာ၈ရက်ချပေးပါတယ်ပြီးတော့တစ်ရက်မှာ appointment slot တရားနီးပါးချပေးပါတယ်ပြီးခဲ့တဲ့နှစ်က2လဖွင့်ပေးခဲ့မှုတယ်အဲ့ဒီတော့ကဆိုလို့ရှိရင်15မိနစ်တည်းမှာ appointment slot တွေကလုံးဝကုန်သွားပါတယ်အဲ့တော့လက်လည်းမြန်မာရမယ် internet connection လည်း stable ဖြစ်မှရပါမယ်ဆိုတော့ဒီ appointment မှာအခုလောလောဆယ်ရန်ကုန် system မှာခြေကဘာမှဝင်လို့မရသေးဘူးအဲ့တော့ဟိုဒီ DS confirmation မထည့်ရသေးဘူးကျန်တာတွေလုံးဝမထည့်ရသေးတာဖြစ်တဲ့အတွက်ကျန်တဲ့ဟာတွေကိုဘယ်မှာထည့်ရမလဲဆိုတာကိုခြေက sample တခြားနိုင်ငံတစ်ခုမှာပေါ့နော်ဥပမာအနေနဲ့ယူပြပါမယ်အဲ့တော့ရန်ကုန် system ကိုကြီးခဏပိတ်လိုက်မယ်ပိတ်ပြီးတော့တခြား system တစ်ခုကိုပြမယ် appointment scheduling system ကိုပဲပြန်သွားပြီးတော့ခြေက Burundi ဆိုတဲ့မြန်မာအောက်ကပေါ့နော် country တစ်ခုကို sample ပြမယ်အဲ့ဒီနိုင်ငံကိုယူလိုက်မယ်ပြီးရင်မြို့ကိုယူလိုက်မယ်ထောက်ဆောင်တိုင်းမှာ submit လုပ်လိုက်မယ်လုပ်ပြီးရင်ဒီ step တွေကအကုန်အတူတူပဲ UAAWC schedule appointment ကိုနှိပ်လိုက်မယ်ဘာကုတ်နံပါတ်ကဒီကုတ်နံပါတ်ကိုပဲခြေကပြန်သုံးတာဖြစ်တဲ့အတွက်ခုန copy paste ပဲပေါ့နော်ဒီကနှုတ်ကဟောင်းခြေကလာပြီးတော့ copy paste တာလုပ်ပါမယ်အဲ့ဒီနေရာမှာအနှင်လို့မြန်မှုလိုပါတယ်ကိုကဒါတွေကို type လုပ်နေမှာဆိုရင်အချိန်ပိုကြာသွားနိုင်ပါအဲ့ဒါကြောင့်ခြေလုပ်တလို့မျိုးပေါ့နော်ဒီလိုမျိုးကိုက prepare လုပ်ထားလို့ရပါတယ်ပြီးရင် submit နှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒါဆိုရင်တော့တကယ်ပေါ့နော်ကျန်ကုန်မှာဖွင့်ပြီးလို့ရှိရင်မြန်ရမယ့်ပုံစံဒီလိုပုံစံမျိုးပဲ July မှာဘယ်နေ့ဘယ်နေ့တွေလွတ်တယ်အဲ့တော့ available server ဆိုတာ time slot ခုနှစ်ခုလွတ်တယ်ဆိုတာကိုပြောတာဖြစ်ပါတယ် extra 8 slot 22 slot 11 slots next month တော့မယ်ဆိုရင်အတူတူပဲ39 slot 24 slot 47 slots ပေါ့နော် next month အတူတူပဲလွတ်တဲ့ဟာတွေပြနေအဲ့တော့ for example ခြေက
ဒီ September 4ရက်နေ့ဟာကိုရှုမယ်ဆိုရင် available 19ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုတာနဲ့ဒီမှာဒီ page ကျလာပြီ page ကျလာပြီ make sure like ရန်ကုန်ဖြစ်ပါစေเนาะဒါချီက sample ပြနေရဖြစ်တဲ့အတွက်ဟို please don't go this country ပေါ့လေเนาะဒီမှာသူကဒိတ်ပြောရဒိတ်ပြန်ပြီးတော့ concern ဒိတ်ကိုတေချာကြည့်ပါ September 4 Wednesday ပိုင်းညသားလကကြည့်ဘာကောက်နံပါတ်ကိုရဲ့ AA ကုတ် DS confirmation လဲမှန်ပြီဆိုလို့ရှိရင် slot နံပါတ်1ပေါ့เนาะကိုလိုချင်တဲ့အချိန်ကိုရွေးလိုက်ရွေးပြီးလို့ရှိရင် surname ကိုကနှိပ်ပါမယ် surname နှိပ်မယ်ပြီးရင် surname type လုပ်မယ်ကိုယ့်ရဲ့ name လည်း type လုပ်မယ် passport number လည်း type လုပ်မယ် email address က email address ကိုယ့်ရဲ့ DS ထဲမှာထည့်ထားတဲ့ information အတိုင်း type လုပ်မယ်ပြီးရင် telephone number လည်းတူတူပဲပေါ့နော်။ telephone number လည်းကိုကအဲ့ဒီဟာအတိုင်းကိုက type လုပ်မယ်type လုပ်မလို့ခုနချီလို့သူလို့ copy paste copy paste လုပ်မယ်လည်းလုပ်လို့ရတယ်။ချီကတော့မြန်အောင် copy paste လုပ်တယ်ပြီးရင် BK65N ဒီ code ကိုချီကနှိပ်ပါမယ်။ဆိုတော့ဒါလည်းမမြင်ရရင်ပြန်ပြီးတော့တေချာပါတော့ပြန်ပြီးတော့ socket ဘတ်လုပ်လို့ရတယ်ဒီမှာနှစ်ခုနှိပ်နှစ်ခုနှိပ်ရမယ့်ဟာနှစ်ခုနှိပ်ရမယ့်ဟာကိုပြထားတယ်ဒါပေမဲ့အဲ့ဒီထဲကချီကတစ်ခုတည်းနှိပ်ရမယ် confidentiality statement က non US citizen ဟာကိုပဲရွေးပြီးတော့နှိပ်ရမယ်အောက်ကဟာကျတော့သူက lawful PR ပေါ့နော် permanent resident ဟာကိုနှိပ်ခိုင်းတာပေါ့လေအဲ့တော့ဒီဟာကိုနှိပ်ပြီးတော့ submit လုပ်ရပါပြီဒါပေမဲ့ချီကအခုဒီကုတ်နဲ့ချီကတကယ် appointment ပေါ့နော်ဝင်ယူထားတာမဟုတ်ဘူး DS ကုတ်ကလည်းချီ submit လုပ်ထားတာမဟုတ်တဲ့အတွက် data က match မဖြစ်ဘူးလို့ပြနေပါဆို CDS ကို submit လုံးဝမလုပ်ရသေးဘူးအကျမ်းမှာလုံးဝ name ပါညာပဲထည့်ထားတာဖြစ်တဲ့အတွက်အဲ့လိုမျိုးပေါ်နေရပါတော့တကယ်တကယ်ကအကယ်၍ကိုကသာ data တွေကအကုန်ပန်နေ DS code ကလည်း submit လုပ်ပြီးသားဆိုလို့ရှိရင် submit နှိပ်လိုက်ပြီးဆိုတာနဲ့ဒီ page တန်းပြီးတော့ကြာလာပါတယ်ရန်ကုန်မှာဒီမှာပေါ့နော် appointment confirmation ရပါ appointment နေရာဘယ်နေပဲအချင်းဆိုပြီးတော့တစ်ခါတည်းကြာလာပါတယ်အဲ့တော့ကိုကအဲ့ဒီဟာကို screenshot ဖမ်းရင်ဖမ်းမဖမ်းလို့ရှိရင် desktop မှာဆိုလို့ရှိရင်ညာဘက်တောက်မှာ print ဆိုတဲ့ icon လေးရှိရယ် print ကနေလည်းနှိပ်လို့ရတယ် screenshot လုပ်ရင်လည်းရတယ်ပေါ့နော်ဒါ evidence အနေနဲ့တင်ထားဖို့လိုပါတယ်အဲ့တော့ appointment ယူရဲ step တွေကတော့ဒီ step တွေပဲဖြစ်ပါတယ်ဒီနေရာမှာချီရတစ်ခုသတိပေးချင်တာကြတော့ information တွေကမှမားဖို့အရေးကြီးပါတယ် data တွေကပေါ့နော် DS တင်မှာဖြည့်ထားတဲ့ဟာနဲ့ဒီမှာဖြည့်ထားတဲ့အချက်အလက်တွေနဲ့တူနေဖို့လိုတယ်နောက်တစ်ခုကအရေးအကြီးဆုံးက email ပါညီမအများစုကကြတော့ email တွေပေးထားကြတယ်ပြီးရင်အဲ့ဒီ email တွေကိုမစစ်ဘူးအဲ့တော့အဲ့ဒီ email တွေက appointment ကအကယ်၍ just in case ပေါ့နော်တစ်ခါလေးကျရင်ရန်ကုန်တန်ယုံက appointment cancel ရတာရှိရယ် reschedule လုပ်တာမျိုးရှိရယ်ဆိုရင်ချီလို့လာပြီးတော့အကြောင်းမကြပါဘူးအဲ့ဒီ DS160 ရဲ့မှာထည့်ထားတဲ့ကိုယ့်ရဲ့ email ကိုပဲအကြောင်းကြားတာဖြစ်တဲ့အတွက်ကိုယ့်ရဲ့ email ကိုအမြဲမပြတ်ဝင်စစ်နေဖို့လိုပါတယ်မဟုတ်လို့ရှိရင်တခုခုအဲ့လိုမျိုး communicate လုပ်လို့ဟိုဆက်သွယ်လို့မရဘူးပေါ့နော်ကိုကမသိဘဲနဲ့ကို appointment ကြီးက reschedule လုပ်ထားမှမသိဘဲနဲ့တန်ယုံကိုသွားတယ် appointment တန်ယုံရှေ့လဲရောက်လဲရောက်လဲရောက်ကိုဟိုကို့နာမည် list မရှိလို့ပြန်ရတာမျိုးတွေရှိရပေါ့နော်အဲ့လိုမျိုးတွေရှိရဖြစ်တဲ့အတွက်ကိုယ့်ရဲ့ email ကို appointment ယူပြီးအမြဲတမ်းစစ်နေဖို့လိုပါတယ်လို့အခုတတိပေးချင်ပါတယ်ဆိုတော့ hope this video is useful ပါ add or appointment တွေလည်းရကြပါစေချီတို့နဲ့အထားတဲ့သူတွေကိုလည်းချီတို့အကောင်းဆုံးပေါ့နော်အမြန်ဆုံးယူပေးဖို့ပြင်ဆင်နေပါတယ်လို့အားလုံးပဲကျေးဇူးတင်ပါတယ် bye bye